ပြီးခဲ့တဲ့နိုဝင်ဘာလ5ရက်နေ့ကအမေရိကန်သမ္မတရွေးကောက်ပွဲမှာသမ္မတဟောင်းဒေါ်နယ်ထရန့်အနိုင်ရသွားတဲ့အတွေ့တကြောပြန်သမ္မတဖြစ်လာမှာပါသမ္မတလောင်းဒေါ်နယ်ထရန့်နဲ့ Republican Party ရဲ့အမေရိကန်အကျိုးစီးပွားဦးစားပေးမူဝါဒအရအာရှဒေသအတွင်းအပြောင်းအလဲတွေနဲ့ရိုက်ခတ်ချက်တွေဖြစ်လာမှာကိုလည်းစိုးရိမ်နေကြပါတယ်တရုတ်သမ္မတရှီချင်းပင်ကရွေးကောက်ပွဲအနိုင်ရသမ္မတလောင်းဒေါ်နယ်ထရန့်ကိုချီးကျူးဂုဏ်ပြုလိုက်ပါတယ်မတူညီမှုတွေကိုဖြေရှင်းပြီးအတူတကွလှုပ်ဆောင်နိုင်မဲ့အခြေအနေကိုဖန်တီးသွားဖို့တိုက်တွန်းပါတယ်သမ္မတရှီချင်းပင်ရဲ့ပြောကြားချက်တွေကိုနိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူမော်နင်ကအခုလိုပြောဆိုခဲ့ပါတယ်習近平主席已向美国当选总统特朗普致贺习近平主席သမ္မတရှီချင်းပင်ကသမ္မတဒေါ်နယ်ထရန့်ကိုချီးကျူးဂုဏ်ပြုလိုက်ပါတယ်။တရုတ်နဲ့အမေရိကန်အကြားထိတိုက်တိုးမှုတွေလျှော့ချပြီးပူးပေါင်းဆောင်ရွက်နိုင်ခဲ့တဲ့သမိုင်းကိုထောက်ပြပါတယ်။ရေရှည်တည်ငြိမ်တဲ့ဆက်ဆံရေးဟာနှစ်နိုင်ငံလုံးကိုအကျိုးရှိစေပြီးနိုင်ငံတကာအတိုင်းအဝရဲ့မျှော်လင့်ချက်တွေကိုပေါ်ဆောင်ပေးနိုင်ပါတယ်။ငြိမ်းချမ်းစွာအတူရှင်တွဲပြီးနှစ်ဖက်ကျိုးရှိမဲ့ဆက်ဆံရေးမျိုးကိုမျှော်လင့်ပါတယ်။ဒါပေမဲ့တရုတ်နဲ့အမေရိကန်အကြားကုန်သွယ်ရေးစစ်ပွဲဖြစ်လာမှာကိုနိုင်ငံတကာကရောတရုတ်ဒေသခံပြည်သူတွေကလည်းစိုးရိမ်မှုရှိပါတယ်။ပီကင်းမြို့တော်မှာနေထိုင်တဲ့အစိုးရဝန်ထမ်းတကူဖြစ်တဲ့ဂေါင်ပင်ရှင်းကအခုလိုပြောပါတယ်။ဒါထရန့်ကိုဂျာကွန်ဆက်နာကျော်ပြည်这个哈里斯加官是要ဖတ်တယ်။တမရထရန့်ကဂျင်းသည့်အခွန်နှုံးသားတွေတိုးမြှင့်มาပါ။ကုံသွေးအေးစစ်ပွဲကိုထရန့်ကစတာပါ။သူအာဏာပြန်ရလာရင်တရုတ်ကိုတက်တာခွင့်ပေးမှာမဟုတ်ပါဘူး။တရုတ်အပေါ်မှာဂျင်းသည်ရိုက်ခတ်မှုတွေရှိလာမှာပါ။တရုတ်ပြည်ရဲ့စီးပွားရေးအပြင်တရုတ်ပြည်သူတွေရဲ့လူနေမှုဘဝတွေပြပခီးသွားလာမှုတွေကိုပါရိုက်ခတ်လာမှာဖြစ်ပါတယ်။သမ္မတလောင်းထရန့်မဲဆွယ်စီယုံစင်ကတရုတ်ကုန်ပစ္စည်းအလုံးကိုအခွန်60ရာခိုင်နှုန်းတိုးကောက်မယ်လို့ကတိပြုခဲ့ပါတယ်။ဒီအတိုင်းသာအကောင့်အထည်ဖော်ခဲ့ရင်တရုတ်နဲ့အမေရိကန်ကုန်သွယ်ရေးမှာအခြေအတင်ဖြစ်နိုင်စရာအကြောင်းရှိပါတယ်။တောင်ကိုရီးယားသမ္မတယွန်ဆွယိုးကလည်းသမ္မတလောင်းဒေါ်နယ်ထရန့်အနိုင်ရတာကိုဖုံးဆက်ပြီးကွန်ပျူတာကြိုးခဲ့ပါတယ်။သမ္မတထရန့်အနိုင်ရလာတဲ့အတွက်နှစ်နိုင်ငံဆက်ဆံရေးမှာမချောမွေ့တာတွေရှိလာနိုင်တယ်လို့အခဲကတချို့ကခန့်မှန်းပါတယ်။မြောက်ကိုရီးယားရဲ့ချင်းချောက်မှုကိုခံရတဲ့တောင်ကိုရီးယားဟာလုံခြုံရေးဆန်ရကိစ္စတွေမှာအမေရိကန်နဲ့အနီးကပ်ပူးပေါင်းဆောင်ရွက်ဖို့မူဝါဒချမှတ်ထားပါတယ်။ထရန့်သမ္မတဖြစ်လာရင်တောင်ကိုရီးယားလုံခြုံရေးအတွက်အမေရိကန်တပ်တွေချထားပေးရတဲ့အပေါ်ကိုရီးယားရဲ့ထက်ဝင်မှုကိုတို့တောင်းနိုင်တယ်လို့ခံမှန်းထားပါတယ်2019ခုနှစ်ကသမ္မတထရန့်တာဝန်ယူစဉ်တုန်းကလည်းကုန်ကြစည်းအတွက်တောင်ကိုရီးယားဘက်က5ဘီလီယံဒေါ်လာတိုးပေးရမယ်လို့တောင်းဆိုခဲ့ပြုပါတယ်လက်ရှိသမ္မတဘိုင်ဒင်အစိုးရနဲ့သဘောတူညီချက်အရလာမယ့်2026ခုနှစ်မှာတောင်ကိုရီးယားကကုန်ကြစည်းထက်ဝင်ငွေဒေါ်လာ1ဘီလီယံကျော်ပေးရမှာဖြစ်ပါတယ်ဒါပေမဲ့ထရန့်ကသူသမ္မတဖြစ်လာရင်တနစ်ကို10ဘီလီယံအထိတိုးတောင်းမယ်လို့ပြောဆိုထားကြောင်း The Korean Time သတင်းကရေးသားထားပါတယ်။ပထမတစ်ကြိမ်သမ္မတထရန့်တာဝန်ယူစဉ်အတွင်းနျူကလ িয়ার လက်နက်ဖြတ်သိမ်းရေးအပါအဝင်မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အွန်နဲ့သမ္မတထရန့်တို့ထိပ်သီးဆွေးနွေးပွဲလုပ်ခဲ့ဘူးပါတယ်။ဒါကြောင့်မြောက်ကိုရီးယားနဲ့ပတ်သက်ပြီးသမ္မတထရန့်ရဲ့ဆက်ဆံရေးကိုလည်းစိတ်ဝင်စားနေကြပါတယ်။ထိုင်ဝမ်သမ္မတလိုက်ချင်တေကလည်းရွေးကောက်ပွဲအနိုင်ရတဲ့အပေါ်သမ္မတလောင်းထရန့်ကိုချီးကျူးဂုဏ်ပြုပါတယ်ကာလရှိကြစွာတည်ရှိခဲ့တဲ့ထိုင်ဝမ်အမေရိကန်ဆက်ဆံရေးဆက်လက်ခိုင်မြဲမယ်လို့ယုံကြည်ကြောင်းဖော်ပြခဲ့ပါတယ်သမ္မတထရန့်အနေနဲ့တရုတ်အပေါ်တင်းမာတဲ့မူဝါဒတွေရှိနိုင်ပြီးထိုင်ဝမ်ကိုဆက်လက်အကာအကွယ်ပေးသွားနိုင်တယ်လို့အခဲခတ်တွေကဆိုပါတယ်ဒါပေမဲ့ထိုင်ဝမ်အနေနဲ့ကာကွယ်ရေးစည်းငွေကြေးအမြောက်အများသုံးစွဲရလိမ့်မယ်လို့ခန့်မှန်းထားပါတယ်သမ္မတလောင်းထရန့်ကလည်းထိုင်ဝမ်ကာကွယ်ရေးအတွက်ကုန်ကြစည်းိတ်တွေပေးရမယ်လို့ပြောဆိုထားပါတယ်။ Israel Palestine အရေးမှာတော့သမ္မတထရန့်အနေနဲ့ Israel ဘက်ကအခိုင်အမာယက်တီချက်ကိုပြသထားပြီးဖြစ်တယ်လို့သူယခင်သမ္မတတပ်တန်းအတွင် Jerusalem ကို Israel မြို့တော်အဖြစ်အသိမှတ်ပြုခဲ့ပြီး American တန်ရုံကို Jerusalem ကိုရွှေ့ခဲ့ပူပါတယ်။ဒါကြောင့်သမ္မတထရန့်တက်လာရင် Israel ဘက်ကိုပုံမအားပေးထောက်ခံနိုင်တယ်လို့သုံးသပ်ချက်တွေရှိပါတယ်။စစ်တမ်းခံရတဲ့ဂါဇာကပါလက်စတိုင်းတအုပ်ဖြစ်တဲ့အဘူကတော့အခုလိုပြောပါတယ်ဘတ်ဝါကာလ်မာရဟလ်လ်ကာဒမ်လရှဘ်ဖလစတိုင်းနီအင်ဟာတကွန်ဆာဘ်တေဂျီပျက်စီးမှုတွေအိုးအိမ်ဆွန့်ခွာထွက်ပြေးနေရတာတွေကိုခံစားနေရတဲ့ပါလက်စတိုင်းတွေအနေနဲ့ဒီထက်ပိုပြီးတော့ဆိုးတဲ့အခြေအနေနဲ့ကြုံရနိုင်ပါတယ်ဒါပေမဲ့လည်းသမရထရန့်ကစစ်ပွဲတွေကိုရပ်အောင်လုပ်ပေးမယ်လို့ကတိပေးထားပါတယ်
တောင်တရုတ်ပင်လယ်ပြင်အတွင်းနယ်ပြင်ပိုင်ဆိုင်မှုပြဿနာကြောင့်တရုတ်နဲ့ထိတိုက်တိုးနေတဲ့ဖိလစ်ပိုင်ကတော့နှစ်နိုင်ငံစီရေးမဟာမိတ်စာချုပ်နဲ့အင်ဒိုပစိဖိတ်လုံခြုံရေးအတွက်အမေရိကန်ရဲ့ပံ့ပိုးကူညီမှုဟာအမေရိကန်လွှတ်တော်မှာ Republican ရောဒီမိုကရက်ပါတီနှစ်ရပ်စလုံးကထောက်ခံချမှတ်ထားတာဖြစ်တဲ့အတွက်သမ္မတ Trump အစိုးရလက်ထက်မှာလည်းဆက်လက်ပြီးကောင်းမွန်နိုင်တယ်လို့အမေရိကန်ဆိုင်ရာဖိလစ်ပိုင်သံအမတ်ကြီးကကြာသပတေးနေ့မှာပြောဆိုခဲ့ကြောင်းဒီတစ်ပတ်အာရှနိုင်ငံရေးအစီအစဉ်မှာတင်ပြလိုက်ရပါမယ်။